ဒီနေ့မှာတော့ချစ်ရတဲ့ချစ်သူကိုလိုက်လံရှာဖွေခဲ့ရင်ရင်းနှင်းစရာလွမ်းမောဝယ်ရာဖြစ်ရတဲ့မွေးဟောင်းမလေးရဲ့အဖြစ်ကိုရိုက်ကူးတင်ဆက်ထားတဲ့ဇာတ်ကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေတနအီတဲမှာတော့မွေဟောက်ပုံစံနဲ့ကာလီကန်ကိုအရှင်ကန်နန်းကတက်ဖြစ်ဖို့ကြိုးစားရင်တေကန်ကြီးဖြစ်နေတဲ့ကာလီကန်ကလူသားဟန်ဆောင်ပြီးခွင့်လွှတ်ပေးဖို့တောင်းပန်လိုက်ပါတယ်။အသွင်မျိုးမျိုးပြောင်းလဲလို့ရတဲ့စုကိုလည်းတောင်းလိုက်တဲ့အခါကျင်နာတတ်တဲ့အရှင်ကန်နန်းကသူ့တောင်းတဲ့စုကိုဖြည့်ဆည်းပေးခဲ့လိုက်ပါတယ်။ကာလီကန်ရဲ့မျိုးနွယ်စုကတော့နေပတ်လူသားဖြစ်ပြီးညဘက်မွေဟောက်ဖြစ်နေထိုင်ရတဲ့အီချာဒါရီတွေပဲဖြစ်ပါတယ်။အီချာဒါရီတွေကအခုချိန်ထိတမီနာဒူခရိုင်တောင်ပိုင်းကရာဂျာနာဂာနာသားပူရံမှာနေထိုင်ကြဆဲပဲဖြစ်ပါတယ်။အဲ့ဒီချိန်စားပြေဖို့အတွက်သူတို့တွေဟာနာဂာနာသားဆွာမီကိုပူဇော်ခဲ့ကြပြီ။ဆယ်နှစ်နှစ်မှာတစ်ချိန်မဲကြုံရတဲ့မဟာချီဒရာပုံနမီကအခါတော်နေ့ရောက်ရင်နော်။နာဂာနာသားဆွာမီဖန်ဆင်းထားတဲ့မြင့်မြတ်တဲ့ချီချိုးကိုယူပြီးသူ့ခြေရင်မှာထားရပါမယ်။ပြီးရင်နော်မင်္ဂလာစနီးမောင်နှံကရီချိုးတန့်စင်ပြီးဖီလိန်ပြင်စင်ကပူဇော်မှုပြုလုပ်ပြီးသူတို့သားကသူတို့သမီးကိုမြင့်မြတ်တဲ့ချီချိုးလေးကိုဆွဲပေးလိုက်တဲ့အခါမှာချိန်စားပြေပြီးထာဝရလူသားတွင်ပြောင်းပြီးနေထိုင်သွားလို့ရမှာပဲဖြစ်ပါတယ်။အဲ့ဒါကတော့အရှင်နာဂာနာသားဆွာမီချီးမြှင့်ခဲ့တဲ့စုလက်တစ်ခုပဲဖြစ်ပါတယ်။အဲ့ဒီမြင့်မြတ်တဲ့ချီချိုးကိုယူဖို့ဆိုရင်မွေဟောက်တွေကစူးစမ်းခွင့်တစ်ချိန်သာရရှိမှာဖြစ်ပြီးမယူနိုင်ခဲ့ရင်တော့တခြားအီချာဒါရီတွေမယူနိုင်အောင်ကာကွယ်စောင့်ရှောက်ရမယ့်သူတွေပဲဖြစ်ရပါတယ်။ဇလန်းလေးရဲ့အစမှာတော့ကြီးမားလုံးတဲ့ရေတခွန်ကြီးရဲ့အထဲမှာမွေဟောက်ဥကနဲ့မွေဟောက်မလေးတကောင်စတင်ပေါက်ဖွားလာခဲ့ပါပြီ။ကဲပြိတ်သက်ကြီးရဲ့ဘာတွေဆက်ဖြစ်မလဲဆိုတာဆက်လက်ကြည့်ရှုပေးပါဦးနော်။26နှစ်ကြာပြီးတဲ့အချိန်မှာတော့စာရီဝတ်စုံပြည့်နဲ့လွန်တရာချုံးမော့လာပါတဲ့ဗီဒီယာဆိုတဲ့မိန်ပြိုလေးတရားဘာကလက်တခုကိုဝင်ရောက်လာခဲ့ချိန်မှာတော့ကာလာသားတွေကငေးမော့လို့နေခဲ့ကြပါတယ်။ကာလာသားတွေကြားထဲမှာစာဘာဆိုတဲ့ကောင်းလေးနာကိုတွားပြီးကားဖို့ကြိုးစားခဲ့ပေမယ့်သူ့ကိုအေးမလုပ်ပဲထွက်သွားခဲ့တာကြောင့်တနေ့ရှင်ကိုကျမပိုင်ဆိုင်ရမယ်လို့ကြုံဝါပြီးကြံခဲ့ပါတယ်။ဗီဒီယာရဲ့ဖြစ်ပျက်သမျှကိုစောင့်ကြည့်နေသူတူလည်းရှိလို့နေခဲ့ပါတယ်။အဲ့ဒီလူကတော့ဗီဒီယာကိုအယူးမှုဆွဲလန်းနေတဲ့စာဘာရဲ့တငယ်ချင်းလည်းဖြစ်ပါတယ်။စာဘာကိုအချိန်မရွေးနေရမရွေးတွေးတဲ့နေရာမှာချီရေးဆိုတတ်တဲ့ပြင်စာဘာရဲ့အချစ်ကိုရဖို့အတွက်ချင်းချောက်တတ်တဲ့ဗီဒီယာကြောင့်စာဘာတရားစိတ်အနှောက်အယှက်ဖြစ်လို့နေခဲ့ပါတယ်။မနက်ခင်းတကူမှာတော့မာလာဆိုတဲ့ကောင်မလေးကစာဘာရဲ့ခဲချစ်ပကြီးပုံလေးကိုအမျက်တနိုးကြည့်လို့နေခဲ့ပါတယ်။မာလာဆိုတဲ့ကောင်မလေးကလည်းအလွန်ချောမောလာပါတဲ့မိန်းမပြိုလေးတယောက်ဆိုလဲမမားပါဘူး။ဒီနေ့မှာတော့အလုတ်သွားကန်ဒီမိခင်ဖြစ်သူကအိမ်အောင်ပြုတ်ဖို့အတွက်စီစဉ်နေခဲ့တာကြောင့်စာဘာတရားမိမမလို့ခြင်းတဲ့ကြောင့်ပြောဆိုကထွက်သွားခဲ့ပါတယ်။ဗီဒီယာတရားစာဘာရှိတဲ့နေရာကိုသွားဖို့အတွက်ပူရုကလိုက်လံပူဆောင်ပေးခဲ့ပါတယ်။တငယ်ချင်းတွေကြားထဲမှာလည်းဗီဒီယာကစာဘာနဲ့ချစ်သူတက်တန်း၃နှစ်ရှိပြီလို့ရှောက်ပြောလိုက်တာကြောင့်စာဘာကစိတ်ဆိုးပြီးဗီဒီယာကိုပြောဆိုကထွက်သွားခဲ့ပါတယ်။ဗီဒီယာလည်းဝမ်းနေပြီးကြံခဲ့ရပါတယ်။စာဘာရဲ့အချစ်ကိုပိုင်ဆိုင်ဖို့အတွက်ဗီဒီယာတရား Facebook Live လွှင့်ပြီးသူ့ရဲ့အချစ်ရေးကိုရင်ဖွင့်ခဲ့တာကိုစာဘာကသိရှိသွားပြီးဘာဖြစ်လို့အဲ့လိုလုပ်ရတာလဲဒီလိုလုပ်ပြီးဘသူ့ကိုယူပြီးဘဝကအေးစိတ်နေလို့ရမှာလဲလို့စာဘာကမေးလိုက်တော့ရှင့်ကိုယူမလေးလို့ဗီဒီယာကပြန်ပြောလိုက်တာကြောင့်စာဘာတရားစိတ်ရှုပ်သွားခဲ့ပါတယ်။ငါကိုလက်ထက်ရင်အသက်ရှင်နိုင်မှာမဟုတ်ဘူး။သေလိမ့်မယ်လို့စာဘာကပြောပြီးသူ့ရဲ့ဘဝဆက်ကြောင်းကိုရှင်းပြလိုက်ပါတယ်။တချိန်ကစာဘာရဲ့စိတ်ဆက်ပွဲလေးတခုကျင်းပခဲ့ပြီးနောက်တနေ့မှာတော့သူတို့သမီးကမတော်တဆမှုတစ်ခုဖြင့်ဆုံးပါသွားခဲ့ပါတယ်။စာဘာတို့မိသားစုကစွာမီကြီးစီကိုသွားပြီးဇာတာကိုပြန်စစ်ဆေးလိုက်တဲ့အခါအလွန်ကြီးမားတဲ့ချိန်စာတစ်ခုကိုစာဘာတရားမိနေခဲ့ခြင်းကိုသိရှိခဲ့ရပါတယ်။အဲ့ချိန်စားကတော့မွေဟောက်ချိန်စားဖြစ်ပြီးစိတ်ဆက်ပွဲပြပြချင်းသူတို့သမီးဖြစ်သူကိုချိန်စားတင့်စေခဲ့တာပဲဖြစ်ပါတယ်ချိန်စားကြောင်းသိလိုက်ရတဲ့စာဘာတရားအမတန်အံ့အားတင့်သွားခဲ့ပါတယ်စာဘာရဲ့ချိန်စားကိုသိရှိသွားခဲ့တော့ဒါဆိုရှင်အိမ်အောင်ပြုတ်လို့မရတော့ဘူးလားလို့ဗီဒီယာကမေးလိုက်ပေးမယ်သူ့လိုချိန်စားမိထားတဲ့မိန်းကလေးနဲ့မှလက်ထပ်လို့ရမှာဖြစ်ကြောင်းစာဘာကပြောလိုက်တော့ကျမကငကားချိန်စားမိထားတဲ့သူပဲဒါဆိုရှင်နဲ့ကျမလက်ထပ်လို့ရမှာပေါ့လို့ဗီဒီယာကပြောတော့စာဘာတရားဝမ်းသာသွားခဲ့ပြီးနှစ်ယောက်သားပြောရှင်စွာနဲ့မင်္ဂလာပွဲလေးကိုစီစဉ်ခဲ့ကြပါတယ်။စာဘာနဲ့ဗီဒီယာတို့ရဲ့မင်္ဂလာပွဲကိုစီစဉ်နေချိန်တစ်ဖက်မှာလည်းမာလာဆိုတဲ့မိန်းပြိုလေးတယောက်ကစာဘာရဲ့ခဲချစ်ပကြီးပုံလူလေးကိုကန်ရက်လိုက်လံစုံစမ်းရှာဖွေနေရင်မိမမြင်ရင်မရှောင်တတ်တဲ့ငမိုက်သားအဖွဲနဲ့တွေ့ပြီးငမိုက်သားအဖွဲကလှည့်ပြကမာလာကိုလိမ့်လေခေါ်ဆောင်သွားခဲ့ကြပါတယ်။လူသူကင်းမဲ့တဲ့ဆောက်လက်ဆတိုက်ကြီးပေါ်ကိုရောက်ရှိသွားတဲ့မာလာတရားငမိုက်သားတို့ရဲ့အကြံကိုသိရှိသွားချိန်မှာတော့မာလာတရားဒေါသတကြီးဖြစ်ကမွေဟောက်ကြီးတကောင်ဖြစ်ပြောင်းကငမိုက်သားတွေကိုဇီးငိမ့်နဲ့ငရဲကိုပို့ပီးလိုက်ပါတော့တယ်တကယ်တော့မာလာကအီချာဒါရီချိန်စာမိနေခဲ့တာပဲဖြစ်ပါတယ်
မာလာကိုးကွယ်နေတဲ့ဆွာမီကြီးကနေဝင်ချိန်ဒေါသထွက်ချိန်တွေမှာမွေဟောင်းပုံစံပြောင်းတက်တဲ့မာလာကိုလူတိုက်ခဲလို့ပြောဆိုကဆုံးမနေခဲ့တော့ဗီကရန်နဲ့တွေ့ချင်းကြောင်းဆွာမီကြီးကိုမာလာကပြောလိုက်လို့ဆွာမီကြီးကအာယုံခံလိုက်ပါတယ်ဆွာမီကြီးရဲ့အမြင်အာယုံမှာတော့စာပါနဲ့ဗီဒီယိုတို့မင်္ဂလာပွဲကျင်းပလို့နေခဲ့တာကိုတွေ့မြင်ခဲ့ရတာကြောင့်ဆွာမီကြီးကဒေါသထွက်လွယ်တဲ့မာလာကိုအမှန်တိုင်းမပြောဘဲထိန်ချန်လို့သာထားခဲ့ပါတယ်ဆွာမီကြီးကထိန်ချန်ထားပေမဲ့မာလာကတော့အကြောင်းတစ်ခုခုရှိတယ်ဆိုတာကိုရိပ်မိသွားခဲ့ပြီဗီကရန်ရှင်ဘမာလဲကျမရှင်ကိုတွေ့အောင်ရှာဖို့လာပြီလို့ပြောဆိုကထွက်သွားခဲ့ပါတယ်နေဝင်ချိန်ကိုကြည့်ရင်ချစ်ရတဲ့ချစ်သူဗီကရန်ကသူ့ကိုမြင့်မြတ်တဲ့ချီးကျိုးလေးဆွဲပေးခဲ့တာကိုပြန်သတိရနေပြီမာလာတရားမွေဟောက်ဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်မွေဟောက်ပုံစံကြောင့်လူများကလည်းလန့်လို့သွားပြီးထွက်ပြေးသူကပြေးနေလိုက်တဲ့သူကလိုက်နေရုံရင်ဆန်ကဖြစ်သွားခဲ့ကြပါတယ်မင်္ဂလာဦးညာအစောပိုင်းမှာအိပ်ပျော်သွားခဲ့တဲ့ဗီဒီယိုတရားမွေကိုက်ခံလိုက်ရတဲ့အကြောင်းအိမ်မက်ဆိုးတစ်ခုကြောင့်လန်နိုးလာခဲ့ပြီးကြောက်လန့်နေတဲ့ဗီဒီယိုတရားသူ့ရဲ့ဇာတာကြောင့်စာဘာကိုအမှန်တိုင်းဝင်ခံလိုက်ပါတယ်တကယ်တော့ဗီဒီယိုမှာဘာချိန်စာမှမရှိခဲ့ပါဘူးစာဘာကိုအပိုင်လိုချင်တဲ့စိတ်ကြောင့်လိမ့်လေခဲ့ခြင်းသာဖြစ်ပါတယ်စာဘာတရားဗီဒီယိုပြောသမျှကိုဘာမှမပြောနိုင်ပဲစွန့်အားလို့သာနေခဲ့ပါတော့တယ်စာဘာနဲ့ဗီဒီယိုတို့ရဲ့ချိန်စာကိုဖြေဖို့အတွက်ဆွာမီကြီးစီကိုအကူအညီတောင်းလိုက်တဲ့အခါချိန်စာတိုင်းမှာဖြေစေးရှိကြောင်းနဲ့နာဂာနာသားဖျားကြောင်းကအာနန္ဒာစစ်သားလို့ခေါ်တဲ့ဆွာမီကြီးစီကိုတွားခိုင်းလိုက်ပါတယ်။မာလာကဆွာမီကြီးစီမှာသူ့ရဲ့ချိန်စာကိုစိတ်ပြတ်နေကြောင်းပြောဆိုပြီးချိန်စာဖြေဖို့နီလန်ကိုတောင်းခံခဲ့ပေမယ့်ဒါဟာကန်စီမန်ယာတိုင်းဖြစ်ကြောင်းကန်တရားကအပြစ်ပေးခြင်းရင်တစ္ဆာဖောက်တွေနဲ့အစတရားဆိုဟာလုံးနဲ့ကန်တရားကမျက်နှာသာပေးခြင်းလာရင်ဖျားထက်တောင်ပူတယ်။ဘာသာမဲတွေတောင်ယုံကြည်ရင်ကန်တရားကိုခံစားနိုင်ရတယ်လို့ဆွာမီကြီးကပြောလိုက်ပါတယ်။ကျမလို့ခံစားရတဲ့သူတွေရှိလားအဲ့လိုဆိုရင်ယုံကြည်ပါဦးမလားလို့မာလာကမေးလိုက်တော့ကန်တရားကပုံသေးမရှိကြောင်းကိုယ်တိုင်ကြုံမှသာခံစားရနိုင်အောင်ဆွာမီကြီးကပြောလိုက်ပါတယ်ဗီကရန်ကိုသာတွေ့ချင်ကြောင်ပြောလိုက်တော့ဆွာမီကြီးကအာယုံခံလိုက်တဲ့အခါမှာတော့စာဘာတို့စနီးမောင်နဲ့ကားနဲ့လာနေတာကိုသိရှိခဲ့တာကြောင့်မာလာကိုပြောပြလိုက်ပါတယ်မင်္ဂလာဆောင်ခြင်းကိုသိရှိရသားနဲ့မပြောဘဲထိန်ချန်ထားခဲ့တဲ့ဆွာမီကြီးကိုစိတ်ဆိုးဒေါသထွက်ကမာလာတရားမွေဟောက်ပုံစံတစ်ပိုင်းပြောင်းကဆွာမီကြီးကိုတတ်ပြစ်လိုက်ပါတော့တယ်အဲ့ချိန်စာဘာတို့စနီးမောင်နဲ့ကိုမာလာကလှမ်းထွေးလိုက်ရတော့အနောက်ကနေနောက်ယောင်ခံလိုက်ခဲ့ပါတော့တယ်ညာဘက်မှာတော့စာဘာတို့အိတ်နေတဲ့အချိန်မှာခေါင်မိုးပေါ်ကမှန်ချက်လေးကကွဲပြီးပြုတ်ကျလို့လာခဲ့တာကြောင့်စာဘာကရုတ်တရက်နိုးလာကဗီဒီယိုကိုလှမ်းဆွဲလိုက်ပါတယ်တကယ်တော့မှန်ကွဲအောင်လုပ်တဲ့သူကမွေဟောင်းမလေးမာလာပဲဖြစ်ပါတယ်မနက်ခင်းတခုမှာတော့မာလာကစာဘာတို့ခန်းကိုသွားခဲ့ပေမဲ့တကားလာဖွင့်ပေးတဲ့စာဘာကိုမြင်တော့ဗီကရန်လို့ခေါ်ပြီးဝမ်းသာနေခဲ့ပေမဲ့စာဘာကတော့မာလာကိုမမှတ်မိပဲလူမားနေကြောင်ပြောကတကားကိုပိတ်လိုက်တော့မာလာတရားဝမ်းနေလို့သွားခဲ့ပါတော့တယ်ဗီကရန်ကသူ့ကိုမှတ်မိဖို့အတွက်ဗီကရန်ရဲ့ခံစားချက်ကိုနှိုးဆွပေးဖို့လိုအပ်ကြောင်းတစ်ချိန်ကဆွာမီကြီးပြောခဲ့တဲ့စကားကိုမာလာတယောက်ပြန်သတိရသွားခဲ့ပါလေမနက်စောစောဖျားချောင်းသွားဖို့ထွက်လာတဲ့ဗီဒီယိုကိုတွေ့ပြီးဗီဒီယိုပုံစံအသွင်ပြောင်းကစာဘာကိုမိမမာယာတွေနဲ့အတူတိမ့်သွင်းလှည့်ပြခဲ့ပေမဲ့ချိန်စာဖြစ်ဖို့အစီရင်ပြုလုပ်နေချိန်မေးထုံမိဝဲချက်မပြုဖို့ဆွာမီကြီးမှားထားတာကိုစာဘာတရားသတိရသွားပြီးခက်ခွာခွာနေလိုက်တာကြောင့်မာလာတယောက်စိတ်ကောင်းဖြစ်ပြီးကြံခဲ့ရပါလေအာနန္ဒာစစ်တာဆွာမီကြီးနဲ့စာဘာတို့တွေ့ဆုံပြီးလာပြင်းနေလာခဲ့ဖို့ဆွာမီကြီးကမှာကြလိုက်ပါလေ။စာဘာတို့အပြင်သွားချင်းမာလာတယောက်အခန်းထဲဝင်လာပြီးစာဘာကိုလွမ်းဆွေးတန်းတားနေချိန်မှာစာဘာတို့ပြန်ရောက်လာခဲ့ပြီးမွေဖြစ်ပြောင်းလဲနေတဲ့မာလာကိုတွေ့ကဗီဒီယိုတို့လမ်းဖြန့်သွားခဲ့တာကြောင့်မာလာလည်းထွက်သွားခဲ့ပါလေ။ဆွာမီကြီးစီကိုရောက်တော့မွေဟောက်ကြီးကိုမြင်လိုက်ရတဲ့ကြောင်းဗီဒီယိုကပြောပြနေခဲ့တာကိုမာလာကသစ်ပင်အကွဲကနေနားထောင်နေခဲ့ပါလေ။ဆွာမီကြီးကလာပြင်းနေမှာပြုတ်လို့ရမယ်အစီရင်ကြောင်းကိုပြောနေစင်ပါပဲ။မာလာကိုခွေးကလာဟောင်နေခဲ့တာကြောင့်ခွေးဟောင်တဲ့နဲ့ဆွာမီကြီးပြောတဲ့အစီရင်ကိုမာလာတယောက်ဘာမှမကြားခဲ့လို့ခွေးကိုတတ်ပစ်လိုက်ပါတော့တယ်။ညာဘက်ရာဗီဒီယိုတယောက်တည်းရှိနေချင်းဗီဒီယိုရဲ့နောက်ကိုသဲကြီးမဲကြီးတတ်ဖို့အတွက်မွေဟောက်ကြီးတကောင်ကအသေးအတန်းလိုက်နေခဲ့တာကိုစာဘာနဲ့အတူမွေဖန်းသမားတို့ကဖမ်းဆီးပြီးမွေကြီးကိုယူဆောင်သွားခဲ့ပေမယ့်လန်ဒဝဲရောက်မှာတော့မွေဟောက်ကြီးရဲ့တောင်းညံမှုကြောင့်မွေဖန်းသမားတွေလည်းဆုံးပါသွားခဲ့ပါတယ်။မာလာတယောက်အတိတ်ကဖြစ်ရက်တွေကိုပြန်တွေးလို့နေခဲ့ပါတယ်။တစ်ချိန်ကမတရားတာကိုလက်ပိုင်မကြည့်တတ်တဲ့ဗီကရန်ကကျောင်းကားပေါ်ကကောင်းမလေးတယောက်ကြောင့်ကျောင်းသားတွေနဲ့ရံပွဲတစ်ခုဖြစ်သွားခဲ့တာကိုမာလာကကြည့်ပြီးဗီကရန်ကိုစိတ်ဝင်စားသွားခဲ့ပါလေ။မာလာစိတ်ဝင်စားသွားသလိုဗီကရန်ကလည်းမာလာကိုမြင်မြင်ချင်းအချစ်ဆိုသလိုချစ်မိသွားခဲ့ပါလေ။မာလာရဲ့စာသင်ခန်းရှိကိုတွားရောက်ခဲ့တဲ့ဗီကရန်ကိုရံညိုးရှိခဲ့တဲ့လူမိုက်တွေကတွေ့သွားပြီးအနောက်ကနေတပ်ဖို့လိုက်လာခဲ့တာကြောင့်ရံပွဲတစ်ခုဖြစ်သွားခဲ့ပြန်ပါလေ။ရံဖြစ်တာကိုမကြိုက်တဲ့မာလာကဗီကရန်ကိုစိတ်ဆိုးသွားပြီးရှင်သေသွားရင်ဘလို့လုံမလဲလို့မေးလိုက်တဲ့အခါအလောင်းဖြစ်သွားမှာပေါ့လို့ဗီကရန်ကဒဲရိုးပြောလိုက်တဲ့စကားကြောင့်မာလာတရားအိတ်မပြောစားမွင်ပဲဖြစ်လို့နေခဲ့ပါလေ။မနက်ခင်းရောက်မှာတော့မာလာတရားမနေနိုင်တော့ပဲဗီကရန်အင်ကိုလိုက်သွားပြီးရှင်ဘရောမှာအဲ့လိုစကားမျိုးမပြောဖို့ဖတ်ပြီးပြောရင်သူတို့နေရာအရန်ချစ်ကြတဲ့ချစ်သူတွေဖြစ်သွားခဲ့ပါတော့တယ်။ချစ်သူနှစ်ယောက်ရှောက်လိုက်ရင်အမတ်တရားဓာတ်ပုံလေးတစ်ပုံရိုက်ကူးခဲ့ကြပြီး
အသက်ဝင်လွန်လာတဲ့ပုံလေးတစ်ပုံဖြစ်တာကြောင့်တပုံဆရာကသူ့ရဲ့ဆိုင်ကမ်းမှာချိတ်ဆွဲထားခဲ့ပါတယ်။သူတို့ချစ်သူနှစ်ယောက်ကိုမာလာရဲ့ဖခင်ကသဘောမတူခဲ့တာကြောင့်ဗီဂရန်ကိုတတ်ဖို့လူမိုက်တွေကိုဆေးလုခဲ့ပေမဲ့ဗီဂရန်ရဲ့လက်ချက်နဲ့လူမိုက်တွေကပဲအလူးလဲခံလိုက်ကြရပါတယ်။ဒါကိုမာလာရဲ့ဖခင်ကသိရှိသွားပြီးမာလာကိုပြောဆိုနေချိန်မှာဗီဂရန်ကရောက်လာပြီးမာလာရဲ့လက်ကိုဆွဲကထွက်လာခဲ့ကြပါတယ်။ဗီဂရန်နဲ့မာလာတို့တို့ထွက်လာတဲ့နေ့မှာပဲတစ်ဖက်မှာလည်းအီချာဒါရီတို့ရဲ့လာပြင်းနေဖြစ်နေခဲ့တာကြောင့်ကျင်းစာကနေလုတ်ဖို့အတွက်မြင့်မြတ်တဲ့ချီချိုးကိုယူဖို့မွေးမောင်နှံကစူးစမ်းနေခဲ့ကြပါတယ်။မွေးမောင်နှံကမြင့်မြတ်တဲ့ချီချိုးကိုယူပြီးနာဂာနာသားဖျားเจ้าမှာချိတ်ဆွဲလို့ထားကရေချိုးတန့်စင်နေချိန်မှာဗီဂရန်နဲ့မာလာတို့ညာဖျားเจ้าကိုရောက်ရှိလာခဲ့ကြပါတယ်။အဲ့ဒီချိန်ကတော့ဗီဂရန်နဲ့မာလာတို့ရဲ့ဘဝကိုအမှောင်ဖုံးလွှမ်းစေမယ့်အရာတစ်ခုရှိနေခဲ့တာကိုသူတို့နှစ်ယောက်စလုံးလုံးဝမသိရှိခဲ့ကြပါဘူး။ဖျားเจ้าမှာချိတ်ဆွဲထားတဲ့ချီချိုးကိုယူပြီးမာလာကိုဆွဲပေးလိုက်တာကိုမွေးသူတို့သားကမြင်ပြီးလိုက်လံတားဆီးနေခဲ့တာကိုမာလာရဲ့ဖခင်လွတ်လိုက်တဲ့လူအမှန်နဲ့ရံပွဲတစ်ခုဖြစ်ကဗီဂန်ကိုတတ်ဖို့လို့မာလာကမွေးသူတို့သားရဲ့ခေါင်းကိုဒုံးနဲ့ရိုက်လိုက်တာကြောင့်မွေးသူတို့သားဟာဆုံးပါသွားခဲ့ပါတယ်။မွေးသူတို့သားဆုံးပါသွားပြီးနောက်မွေးသူတို့သမီးရောက်လာပြီးဗီဂန်ကိုတတ်ပြတဲ့အပြင်မာလာကိုလည်းမွေးဟောင်းတဲ့လူသားဖြစ်ပါစေလို့ကြိမ်စာတိုက်ခဲ့ပြီးမွေးသူတို့သမီးလည်းဆုံးပါသွားခဲ့ပါတော့တယ်။မာလာလည်းသူ့ရဲ့အတိတ်ဘဝအကြောင်းအရာတွေကိုတွေ့ရင်ကြိမ်စာကြောင့်ရှုံးပွက်ချငူကြွေးလို့သာနေခဲ့ပါတော့တယ်။စာပါတယောက်တည်းကားမောင်းထွက်လာခဲ့ပြီးနာဂာနာသားဖျားကြောင်ရှေ့ရဖျားကြောင်ကိုငေးကြည့်နေချိန်မှာမာလာတယောက်ရောက်လာခဲ့ပြီးဖျားကြောင်ကိုဘာလို့ကြည့်နေတာလဲလို့မေးလိုက်တော့ကျွန်တော်ဒီကိုရောက်တာပထမဆုံးဖြစ်ပေမဲ့အရင်ကမြင်ဘူးသလိုခံစားရကြောင်စာပါကပြောလိုက်ပါတယ်ဒါဆိုရင်တော့အရင်ဘွားကမြင်ဘူးလို့နေမှာပေါ့လို့မာလာကပြောလိုက်တော့စာပါတရားကြောင်တောင်တောင်ဖြစ်လို့နေခဲ့ပြီဒီဖျားကြောင်ရှေ့မှာအိမ်အောင်ပြူဘူးလို့ဖြစ်မှာပေါ့လို့မာလာကထပ်ပြောလိုက်ပါတယ်မာလာရဲ့စကားကိုကြားပြီးမဖြစ်နိုင်အောင်ပြောလိုက်တော့ကျမကအတိတ်ဘွားအကြောင်းကိုသူ့သေသနာလုံနေတဲ့သူဖြစ်တာမို့ဒီလိုပြောနိုင်ခြင်းဖြစ်ကြောင်းပြောဆိုလိုက်ပါတယ်။ရှင်တို့လျှောက်သွားခဲ့တဲ့နေရာတွေကိုကျွန်မလိုက်ပြမယ်လို့ပြောကဗီဂရန်နဲ့မာလာတို့ရဲ့အမတ်တရားရှိမဲ့နေရာကိုအယူတယောက်လိုလိုက်လံပြသခဲ့ပေးမယ်။စာပါကတော့အတိတ်ဘဝကိုမမှတ်မိပဲဖြစ်နေခဲ့ပါတယ်။မာလာခေါ်ဆောင်ရနေရာတွေကိုသွားနေခဲ့ချိန်မှာဗီဒီယာရဲ့ဖုန်းကိုမာလာကကင်လိုက်ပြီးသူကကျွန်မယောက်ျားဖြစ်ကြောင်းပြောဆိုကဖုန်းချလိုက်တာကြောင့်ဗီဒီယာတရားစာပါကိုစိတ်ပူလို့သွားခဲ့ပါတယ်။မာလာကစာပါကိုဓပုံဆရာစီကိုခေါ်ဆောင်သွားခဲ့ပေမဲ့လည်းမထူးမခြားနာပဲစာပါတယောက်အတိတ်ဘဝကိုမမှတ်မိခဲ့တဲ့အပြင်ဖိုတိုရှော့နဲ့ပြုပြင်တာကြောင့်ပြောဆိုကထွက်သွားခဲ့ပါတယ်။စာပါကိုမာလာကလိုက်လံရှင်းပြနေရင်ရေကွန်ကြီးနားကိုရောက်သွားပြီးသူတို့နှစ်ယောက်ရုံရင်းဆန်ကဖြစ်ကမာလာတယောက်ရေထဲကိုကျသွားခဲ့တော့စာပါလည်းလိုက်လံကယ်ဆယ်ခဲ့ပါတယ်။မာလာကိုကယ်တဲ့ရင်အတိတ်ကိုပြန်မှတ်မိလောက်မာလာကပြုလုပ်လိုက်တော့စာပါမဟုတ်တော့ပဲဗီဂရန်ဖြစ်ပြောင်းလဲသွားပါတော့တယ်။မာလာလည်းချစ်ရတဲ့ဗီဂရန်ကိုပြန်တွေ့လိုက်ရတာကြောင့်သူတို့ချစ်သူနူအပျော်ကြီးကိုပျော်ရွှင်လို့နေခဲ့ကြပါဗျ။ဗီဒီယာတရားခင်မုန်းဖြစ်သူအတွက်စိတ်ပူကစွာမီကြီးစီကိုသွားပြီးအကူအညီတောင်းလိုက်ပါဗျ။စွာမီကြီးကအာယုံခံလိုက်ပြီးမင်းပြောတဲ့မိန်းကလေးကလူမဟုတ်ဘူး။မွေဟောက်တာဖြစ်ကြောင်းနဲ့စာပါကမွေဟောင်းတဲ့အတူနေလိုက်မိပါကထာဝရအီချာဒါရီဖြစ်သွားမှဖြစ်ကြောင်းပြောဆိုလိုက်တော့ဗီဒီယာလည်းခင်မုန်းဖြစ်သူအတွက်အလွန်ကိုစိတ်ပူသွားပြီးဒါဆိုကျမဘလို့လုပ်ရမလဲလို့စွာမီကြီးကိုမေးလိုက်ပါဗျ။ချိန်စာပြဲတဲ့အခါအီချာဒါရီတို့ကမွေစိတ်တွေကိုအန်ထုတ်လေရှိကြအဲ့စိတ်ကိုငုံပြီးမွေပေါ်ကိုမှုတ်လိုက်မှသာအဲ့အီချာဒါရီကဆုံးပါသွားမှာဖြစ်ကြအီချာဒါရီကိုသူ့စိတ်နဲ့သာပြန်တက်လို့ရကြောင်ပြောပြီးအစိတ်ကိုငုံပြီးအသက်အန္တရာယ်ရှိကြစွာမီကြီးကပြောဆိုလိုက်ပါတယ်စွာမီကြီးပြောလို့ပြီးမှပဲခင်မွန်းရဲ့စိတ်ကြောင့်ဗီဒီယာတရားအစိတ်ထဲထားတဲ့ဘူးထဲကအစိတ်တွေကိုတောက်ချလိုက်ကြအဆောင်လေးတစ်ခုကိုစွာမီကြီးကဗီဒီယာရဲ့လက်မှာပတ်ပေးလိုက်ပါတယ်ဗီဂရန်နဲ့မာလာတို့တယောက်ချစ်ချည်နူနေတဲ့ဗီဒီယာရောက်လာပြီးတောင်းကြံခဲ့တော့ဗီဂရန်ကဗီဒီယာကိုမမှတ်မိပဲမင်းကဘာလုပ်လဲဘာလို့ဒီလိုလုပ်တာလဲလို့မေးလိုက်ပြီးငါကမင်းပြောတဲ့စာပါမဟုတ်ဘူးငါကဗီဂရန်ပဲလို့ပြောလိုက်တဲ့အချိန်မှာမာလာတယောက်ဝမ်းသာသွားခဲ့ပြီးသူကမင်းရဲ့စာပါမဟုတ်ဘူးငါရဲ့ဗီဂရန်ပဲလို့ဗီဒီယာကိုအောင်နိုင်သူကြီးလေတန်နဲ့ပြောဆိုလိုက်ပါတယ်မာလာစကားပြီးမှပဲဗီဒီယာတယောက်ရင်ထုပြီးမာလာနဲ့အတူလင်းလူပွဲကြီးကိုစတင်လိုက်ပါပြီသူတို့နှစ်ယောက်တပ်ပုတ်နေဗီဒီယာရဲ့အဆောင်လက်ပတ်ကျိုးလေးကပြုတ်ထွက်သွားခဲ့တာကြောင့်ဗီဒီယာတရားဖျားရှင်ကိုတားလိုက်တဲ့အခါလက်ပတ်ကြိုးလေးမှာပါတယ်အမုံလေးကဆာဗာရဲ့မျက်နှာကိုဆင်သွားခဲ့တော့ဆာဗာတရားဗီဒီယာကိုပြန်မှတ်မိသွားပြီမာလာကိုတော့မမှတ်မိတော့ပါဘူးမာလာလည်းသူတို့နှစ်ယောက်ကိုစိတ်ဆိုးဒေါသထွက်ကမွေဟောက်အသွင်ပြောင်းပြီးတဲကြီးမဲကြီးကိုလိုက်လံတက်ဖြတ်ဖို့ကြိုးစားပါတော့တယ်ဆာဗာတို့နှစ်ယောက်ထွက်ပြေးနေရင်းနဲ့ပဲတေလူမျောပါဖြစ်ပြီးသတိမေမျောသွားတယ်ဗီဒီယာကိုကြိုက်ဖို့ကြိုးစားနေတဲ့မာလာကိုဆာဗာကတက်လို့ရပေမဲ့မင်းမွေဟောက်အသွင်ကိုပြောင်းသွားတာမြင်ပြီအတိတ်ဘဝရှိတယ်ဆိုတာကိုယုံကြည်သွားခဲ့ကြအောင်သူကငါ့အတွက်တတ်ပေးဖို့ဖြစ်နေလို့သူ့ကိုတတ်မယ်ဆိုရင်ငါ့ကိုအရင်တတ်ပြီးမှသူ့ကိုတတ်ပါလို့စာပါကပြောလိုက်တော့မာလာတရားအနာကိုတိုးလာကဗီဒီယာရဲ့ကိုယ်ထဲကအစိတ်ကိုဆုပ်ယူပြီးသူ့ရဲ့အချစ်ကိုတတ်တည်ပြလိုက်ပါတယ်ဗီဒီယာလည်းသတိရလာခဲ့ပေမဲ့မာလာကတော့အတိတ်ဘဝမှာရောအခုဘဝမှာပါချစ်ရသူအတွက်အသက်ကိုစည်ဒီလို့သွားခဲ့ပါတယ်အသက်မဲ့သွားတယ်မာလာရဲ့အလောင်းကိုစာပါနဲ့ဗီဒီယာတို့ကကြည့်ရင်ခြေကွဲဝမ်းနဲ့ဝယ်
ဇလန်းလေးကပြီးဆုံးသွားခဲ့ပါတော့တယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုချိန်ပေးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။